ပရိသတ်များအားလုံးပဲမင်္ဂလာပါရှင် LFI Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ပရိသတ်တွေအတွက်နှိုင်းရှင်မြင့်မှုရဲ့စပင်ကိုစောင့်ဆွဲခဲ့တဲ့အရက်ရှင်နဲ့မင်းသမီးဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ကျမစပို့မစကားမှာနှိုင်းရှင်မြင့်မှုဘဝရဲ့ဖြစ်ရမှန်ကိုပြန်လည်ရိုက်ကူးထားတဲ့ဇဝင်ကတချို့မှာသူမရဲ့စပင်ကိုဆွဲဖြီခဲ့တဲ့မင်းသမီးကတချို့ကတော့မင်းသမီးနဝရလို့ခံမှန်းနေပေမဲ့လည်းနဝရမဟုတ်ပါဘူးနိုင်ရှင်မြင့်မှုကိုယ်တိုင်ပြန်လည်ဖြစ်ရှင်းထားပါရယ်မင်းသမီးပက်ထရီရှာကလည်းသူမကိုယ်တိုင်လည်းမနိုင်ရှင်လိုမျိုးပြုမှုခံခဲ့ရကြောင်းပို့စတင်ခဲ့ပြီးမကြခင်မှာပဲပို့စ်ကိုပြန်လည်ဖျက်ပစ်ခဲ့ပါရယ်ထမမီအရက်မြင့်မြင့်တဲကလို့ကော်မန်တဲကအကြောင်းသိသူတယောက်ကပြောလာတဲ့ပုံမှာတော့နိုင်ရှင်ကငင်းပယ်ထားခြင်းမရှိတာကြောင့်တချို့ပရိသတ်တွေကလည်းမင်းသမီးတတ်မုံမြင့်နဲ့မင်းသမီးမိုဟီကိုလို့ထင်ကြည့်အမျိုးမျိုးပေးနေကြပါရယ်ပက်ထရီရှာလို့ခေါ်တဲ့ဆူရှာနိုင်ကလည်းသူမလည်းအဲ့လိုမျိုးဆက်ဆံခံခဲ့ရဘူးကြောင့်ကိုပို့စတင်ပြီးတော့ရေးသားခဲ့ပါတယ်။ဆူရှာနိုင်တင်ထားတာကတော့ဒါလေးကိုကြည့်ပြီးမျက်ရည်ဝဲမိတယ်။ကိုရုံကလည်းဘာအတွေ့အကြုံမှမရှိသေးတဲ့မော်ရယ်ပေါက်စားအငုံဘဝလေးပဲရှိသေးတယ်။ trauma ပါရသွားတာ။အဲ့ခေတုံက MFDG fashion show မှာ runway ရှာရမယ့် rehearsal တီးပေါ့။ရှာရှာကကိုယ့်လက်မကြသေးခင်ခုံလေးမှာအမေနဲ့ထိုင်ဆောင်လို့ရှာရှာဆရာကနိုင်ငံကျော် fashion designer နဲ့ရှာရှာကိုမိတ်ဆက်ပေးမလို့သမီးရေဒီလိုလာပါအောင်ဆိုပြီးတော့ဟိုဘက်ဆန်ကနေလှမ်းခေါ်လို့ထပြီးတော့လမ်းလျှောက်သွားမှာနိုင်ငံကျော်ပြည်သူအချစ်တော်မင်းသမီးကကိုယ့်ကိုမျက်လုံးမှာအထိတ်ပဲကြီးနဲ့မျက်နာကိုမဲ့ရွယ်ပြီးတော့ခေါင်းစအခြေဆုံးကြည့်လိုက်တဲ့ကြီးကြောင့်အနုပညာခြေလန်းအစာမရင်ထိုင်ငိုခဲ့ရတဲ့အထီးပဲသူအကြီးကအခုမှအနုပညာလောကတွေကိုဝင်လာတဲ့ဂျူနီယာအငယ်လေးကိုစိတ်ပြတ်အားငယ်သွားအောင်စိုက်ကိုသွင်းတဲ့အကြီးကိုတမင်ရှိရပြီးတော့လှုပ်ပြတာမျိုးနှစ်တွေကြာလို့ရှာရှာမင်းသမီးဖြစ်လာတော့မမနိုင်ရှင်နဲ့ရှူတင်တွေမှာဆုံရင်စကားဆက်မိသွားရင်လည်းပြောပြကြတော့မှသိရတယ်။အဲ့ဒီနိုင်ငံကျော်မင်းသမီးကမမနိုင်ရှင်ကိုလည်းသူ့ထက်လှမှဆိုလို့စပင်းနေဆွဲဖြုတ်ပစ်တာတွေဇက်ရံဆိုပြီးအနိုင်ယူရတွေစသဖြင့်ရုံမာတဲ့လောက်ရက်တွေလှုပ်ဖူးရဲဆိုတာကိုသိလိုက်ရတော့လေ။ပရိသတ်တွေရှိကြရင်တော့မျောစီစီနဲ့အေးတလူလူရှိုးတလူလူနဲ့တကယ်တမ်းကြာရင်တော့စိတ်သက်ကပုတ်တိုးလောက်ထိုးပြီးသူများရဲ့အပေါ်ကို twist တွေလောက်တတ်တဲ့အကျင့်တွေရှိမှန်းသိနေတော့အဲ့ဒီမင်းသမီးကိုဆိုရင်အခုထိမုံတာအယမ်းပဲတခြားသူတွေစီကတဆင့်နောက်တစ်ခုထပ်ပြီးကြားရတဲ့သူအကြောင်းကလေတက်တက်ဆအတာပေါ့ဆာဂျူနီယာလေးတွေရဲ့ငိုကန်းဒရာမာကန်တရုတ်ဆောင်နေခြင်းဆိုရင်အဲ့ဒီတရုတ်ဆောင်တွေရဲ့မျက်စိရှိတက်တက်ကနေပြီးတော့အစားတွေစားပြတာဟာတာတွေပြောတဟီဟီနဲ့မူရဖို့အယမ်းကိုစူးစမ်းနေရတဲ့အစ်စ်လေးတွေကိုဖျက်လို့ဖြစ်စည်းလုတာတဲ့ကိုယ်ကသူများတရုတ်ဆောင်နေတဲ့အချိန်မျက်စိရှည်နေပြီးတော့အဲ့လိုတွေအနှောက်ယှက်ပေးပြီးတော့သူများကိုတတ်ချပြတာမျိုးတွေမလုပ်ဘူးလားအဲ့လိုလုပ်တတ်တဲ့အယုဒ္ဓမာတွေကတော့ဒီလောကမှာတကယ်ရှိရယ်နော်ကြုံမှုတဲ့သူတိုင်းသိကြတယ်အဲ့လိုတွေအလောက်ခံရပါများလာတဲ့ကိုတွေကကြာလာတော့စိတ်ရိုင်းကဝင်လာရောစိတ်ပြက်လွန်းလို့လူအများနဲ့လှုပ်ရတဲ့အလို့ဆိုရင်လုံးဝကိုမလှုပ်ချင်တော့တာကောင်းတဲ့လူတွေလည်းတကယ်ရှိပါတယ်ဒါပေမဲ့ပါဝါရှိတဲ့လူပတ်လိုက်ပြီးတော့ပူပေါင်းဘူးလင်းလောက်ပေးတဲ့လူတွေကတော့အများစုပါပဲဆိုပြီးတော့ရှင်းတင်ထားပါဗျ။ပက်ထရီရှာရဲ့ post အောက်မှာနှိုင်းရှင်ရဲ့ shooting ကိုလိုက်သွားတဲ့တငယ်ချင်းကမင်းသမီးဝတ်ထားတာနဲ့အရှောင်တူနေလို့လဲခိုင်းခံခဲ့ရတာရိ။မင်းသမီးဖြစ်နေပြီးတငယ်ချင်းအရင်ဝတ်ထားတာကိုခေါင်းစခြေစုံကြည့်ပြီးတော့ကိုကုတ်ကိုယုံကြည်မှုမရှိပဲ၃ခါ၄ခါလောက်တွားလဲနေလို့ညာအီးမိုးချုပ်ထိမရရသေးပဲနဲ့ထိုင်ဆောင်ခဲ့ရတာရိ။မင်းသမီးကအရက်ရှိလို့ဘေးကတငယ်ချင်းအရန်လေးတွေကတောင်းမြင်စီရလို့သူကပါတောင်းမြင်ထက်စီလို့ဒရိုက်တာကအရန်ကွာနေတဲ့မင်းသမီးအပားလေးပဲစီးပါလားလို့ပြောတာတော့ကျမကအမြင့်ပဲစီးတတ်တာဆိုပြီးပြောလို့ကင်မရာရဲ့ပါလာတော့အလဲမှာသူတယောက်တည်းထောင်ထောင်ကြီးဖြစ်နေခဲ့တာစသဖြင့်အများကြီးပေါ်ဆိုပြီးတော့ပက်ထရီရှာရဲ့ post အောက်မှာမှန်ထားပါတယ်အဲ့ဒီ comment ကိုနှိုင်းရှင်မြင့်မိုးကပြန်လည်တုံ့ပြန်ထားတာကတော့ထားလိုက်ပါတော့ချောပြောရင်လေအားလုံးလူလူကမျက်နာကြည့်ရဟင်းပတ်ပါကြမှာပါပဲအမတို့ကပန်းတို့တွေ့ရလို့ပြောခံရမှာပါဒါတွေကတို့အချင်းချင်းတွေပဲတည်တဲ့ခံစားချက်တွေဆိုပြီးတော့ရေးသားထားပါတယ်ဟုတ်ကဲ့ပါအခုဆိုရင်တော့နှိုင်းရှင်နဲ့စကားတွေတွေ့ရခဲ့စဉ်ကမမမမဆက်ဆံနေတဲ့မင်းသမီးတွေကတော့မျက်ခုံးလှုပ်နေလောက်ပြီလို့ထင်ပါတယ်ဟုတ်ကဲ့ပါရှင်ဒီနေ့တင်ဆက်ပေးသွားတဲ့အနုပညာရှင်ရဲ့အကြောင်းကိုနားဆင်ရတာပရိသတ်တို့ကြိုက်နှစ်သက်လိမ့်မယ်လို့မျှော်လင့်မိပါတယ်အမြင်နဲ့ဒီလိုမျိုး update ဖြစ်နေတဲ့သတင်းကြောင်ရကောင်တွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးဖို့အတွက်တောင်းဆိုကြပါရစေ။အားလုံးကိုကျေးဇူးတူပဲတင်ရှိပါရစေ။